အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel လေးကပြန်လည်ကြိုဆိုလိုက်ပါတယ်ကွန်ပျူတာကိုအချိန်ကနေစပြီးတော့လေးလာသင်ယူနေကြတဲ့ကွန်ပျူတာအကြောင်းကိုလေးလာနေကြတဲ့ညီငယ်ညီမငယ်ကိုအမားတို့အတွက်ဒီပို့ပြီးတော့လွယ်ကူစေဖို့အတွက်ပေါ့နော်ကွန်ပျူတာနဲ့ပတ်သက်ပြီးတော့လက်တွေ့အသုံးချကင်ပြတ်တော်ပြူနီလေးကိုဒီဗီဒီယိုလေးမှာကျွန်တော်သင်ကြားပေးခြင်းနဲ့ယခုကာလမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီကိုယ်တိုင်ကိုယ်ကျကွန်ပျူတာသင်တန်းဆိုင်ကိုသွားပြီးတော့သင်တန်းတက်ဖို့ခက်ခဲတဲ့ကာလလည်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီသင်ပေးမယ်lesson လေးထဲမှာဘာတွေအကြောင်းအရာတွေပါမလဲဆိုတော့ကွန်ပျူတာအခြေခံသင်ခန်းစာ1ပေါ့နော်လက်တွေ့အသုံးချကွန်ပျူတာသင်ခန်းစာပထမတစ်ချက်ကတော့ကျွန်တော်တို့ power key ကိုင်ကြီးအကြောင်း power key ကိုင်ကြီးဆိုတော့ကျွန်တော်တို့ဒီကွန်ပျူတာမှာကွန်ပျူတာကိုအဖွင့်ပိတ်လုပ်တဲ့သဘောတရားကိုပြောပြပေးမယ် basic ကနေစမှာဆိုတော့ကျွန်တော်ကလောကအသေးစိတ်လေးပြောပြပေးခြင်းနဲ့ပေါ့နော်ဒုတိယက mouse ကိုင်တွေအသုံးမျိုးနီးကွန်ပျူတာမှာစာစီစာရိုက်ကျွမ်းယုံနေမှာကဘူး mouse ကိုလည်းကျွမ်းကျွမ်းကျင်ကျင်ကိုင်တဲ့ကိုင်တွေအသုံးပြုတတ်ဖို့လိုအပ်ပါတယ်။ပြီးရင်ကျွန်တော် desktop နဲ့ပြင်အကြောင်းအရာ display setting အကြောင်းကွန်ပျူတာထဲမှာရှိတဲ့ data အကြောင်း data ဆိုတာဘာလဲနဲ့ data အကြောင်းအရာပြီးရင်နောက်ဆုံးကတော့ shortcut ပြုလို့ရှင်။ okay ကျွန်တော်ဒီ lesson ဒီမှာဆိုရင်ဒီသင်ခန်းစာလေးတွေကိုဒါတိတိကျကျလေးရှင်းပြပေးမယ်။ကျွန်တော်အခုပြောပြမယ့်သင်ခန်းစာလေးတွေကဒီကွန်ပျူတာ science မှာတော်ရုံတန်ရုံမသင်ပေးပါဘူး။ဒီလောက်ထိအသေးစိတ်ကြကြသင်ပေးတဲ့သင်တန်းတွေကရှားပါရဲ့เนาะရှိတော့ရှိတယ်ရှားပါတယ်โอเคဒါဆိုလို့ရှိရင်ဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးခြင်းနဲ့ကျွန်တော်ရဲ့ YouTube channel လေးကတော့ PS Creation Hall ဆိုတဲ့ YouTube channel လေးဖြစ်ပါတယ်ဒီ YouTube channel လေးမှာဆိုလို့ရှိရင် Android phone ဖြင့် software ရေးသားနည်းသင်ခန်းစာတွေပြီးရင်ကျွန်တော်တို့ game အကြောင်းအရာတွေပြီးရင်ကျွန်တော် network အကြောင်းပေါ့เนาะ internet setting အကြောင်းအရာတွေနဲ့ဒီ computer basic အကြောင်းအရာလေးတွေကိုသင်ကြားပေးမဲ့ channel လေးဖြစ်တဲ့အတွက်ဒီပညာကိုဒီစိတ်ဝင်စားတဲ့မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ channel လေးကိုလာရောက်အားပေးနိုင်ပါတယ်။လာရောက်အားပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီဘက်ညာဘက်ဘီနားမှာရှိတဲ့အနီရောက်ခလုတ်လေးပေါ့နော် subscribe ဆိုတာလေးကိုတစ်ချက်နှိပ်ပြီးတော့ခေါင်းလောင်းလေးကိုတစ်ချက် click လိုက်ပါ။ပြီးရင် all ဆိုတာလေးကိုတစ်ချက်နှိပ်ထားပြီးချင်းအပြင်မိတ်ဆွေတို့ရဲ့ဖုန်းပါမှာကျွန်တော်ဗီဒီယိုအသစ်အသစ်တွေတင်တိုင်း notification သတိပေးချက်လေးကလာပြီးတော့ပြနေမှာပါ။ okay ဒါတော့ကျွန်တော်ရဲ့ YouTube channel လေးနဲ့မိတ်ဆက်ပေးတာပေါ့နော်။โอเคကျွန်တော်ရဲ့ YouTube channel လေးနဲ့မိတ်ဆက်ပေးပြီဆိုတော့ဗီဒီယိုလေးကိုစလိုက်အောင်ကွန်ပျူတာလေးကိုကျွန်တော်တို့အရင်ဆုံးအနေနဲ့ power လေးဖြန့်ကြည့်အောင်တချို့သင်တန်းဆိုင်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီသင်တဲ့ကွန်ပျူတာတွေကိုအစင်းသင်းဖြန့်ပေးထားတာပေါ့နော်ဒါပေမဲ့တချို့ဆိုင်တွေမှာကျတော့လည်းကိုယ်တိုင်ဖြန့်ပေးရတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီ basic ကနေသင်နေတဲ့ဒီညီကိုညီငယ်ညီမတွေပေါ့နော်အကိုအမတွေကမသိဘူးပေါ့နော်ဒီ power key ရဲ့သဘောတရားလေးကိုမသိတဲ့လူတွေလည်းရှိတယ်ပေါ့နော်အဲ့တော့ဒီ power key ဆိုတာကျွန်တော်တို့ဒီဖုန်းတွေမှာလို့တွားပြီးတော့အကြာကြီးဖိတာဖိပြီးဖွင့်နေစရာမလိုဘူးကျွန်တော်ကွန်ပျူတာမှာဆိုလို့ရှိရင်ဒီ power clock လေးကိုတစ်ချက်လေး click လိုက်လို့ရှိရင်ဒီကွန်ပျူတာစပြီးတော့ဖွင့်ပြီးပေါ့နော်အဲ့တော့ကျွန်တော်တစ်ချက် click ကြည့်မယ်တစ်ချက် click လိုက်လို့ရှိရင်ကျွန်တော်တို့ဒီအောက်နားလေးမှာမီးအပြာလေးလင်းနေမယ်အဲ့မီးအပြာလေးလင်းနေပြီကွန်ပျူတာကလည်းရင်းလို့လေးတက်လာပြီเนาะဒါဆိုရင်ကွန်ပျူတာပွင့်သွားပြီအဲ့ဒီမှာကျွန်တော်တို့တင်နန်းသားတွေအများစုမှားကြတယ်ဗောနော်မှားကြတဲ့အချက်ကဒီ power clock ကိုတစ်ချက်တည်းမနှိပ်ဘဲနဲ့သွားပြီးတော့ဒီ feeder တက်ကြတယ်ဗောနော်ဖုန်းတွေမှာလိုမျိုးသွားပြီးတော့ဖိပြီးဖွင့်တက်ကြတယ်အဲ့ဒါကြောင့်တော့ကျွန်တော်တို့မှားတယ်ဘလို့ဘာကြောင့်မှားတာလဲဆိုရင်အဲ့ဒါကွန်ပျူတာဖွင့်တာတော့မဟုတ်ဘူးဗောနော် force shutdown ရှာတာပါဖို့ရှော့ဒေါင်းဆိုတာကတော့ကျွန်တော်အရေးပေါ်အရှင်ဒီမှာတုံးတာများတယ်ကျွန်တော်ဒီကွန်ပျူတာ Reno တင်တာမျိုးတို့နောက်ပြီးတော့ကျွန်တော်တို့ဒီ software တွေဘာတွေပေါ့နော်ကွန်ပျူတာမှာတုံးတဲ့ software တွေအရင်များလာတဲ့အခါမှာဒီ mouse point တွေဘာတွေလုံမရတော့တဲ့အနေအထားတွေရောက်လာလို့ရှိရင်ဒီ power clock လေးကိုကျွန်တော်တို့ဒီဘာပေါ့နော်5စက္ကန့်လောက်ပိတ်သွားရည်အထိဖိထားပေးလိုက်ဒါဆိုရင်ဒီကွန်ပျူတာကကျွန်တော်ပြန်ပြီးတော့ပိတ်သွားလိမ့်မယ်ပေါ့နော်ဒါဖို့ရှော့ဒေါင်းချတဲ့နီးပါကွန်ပျူတာကိုဖွင့်မယ်ဆိုရင်တော့တစ်ချက်တည်း click လိုက်ပါဟုတ်ပြီနော်ဒါဆိုရင်တစ်ချက် click လိုက်လို့ရှင်ကွန်ပျူတာလေးပြန်ပွင့်လာမယ် okay ဒါဆိုရင်ကျွန်တော်တို့ဒီကွန်ပျူတာ power key အကြောင်းကိုတည်သွားတော့ပြီထင်ပါတယ်ကျွန်တော်တို့ဒါဆိုရင်ဒီကွန်ပျူတာပွင့်ပြီဆိုတော့ကွန်ပျူတာရဲ့ desktop အကြောင်းကိုဆက်ပြီးတော့ရှင်းပြပေးမယ်ပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီကွန်ပျူတာကိုဆက်ပြီးတော့ဖွင့်လိုက်တဲ့အခါပထမဆုံးတွေ့မြင်ရတဲ့မြင်ကွင်းကြီးကိုကျွန်တော်တို့က desktop မြင်ကွင်းကြီးလို့သတ်မှတ်တယ် desktop မြင်ကွင်းလို့ခေါ်တယ်ပေါ့နော်ဒါဆိုရင်ဒီ desktop မြင်ကွင်းပေါ်မှာတင်ထားတဲ့ဒီကောင်နေပြီးရင်ကျွန်တော်ဒီလို folder တွေပြီးရင်ကျွန်တော်တို့ကဒီလို data ပုံတို့ video တို့ပေါ့နော်ဒီကောင်နေကိုကျွန်တော်တို့ကတစ်ခုချင်းအခေါ်အောင်နဲ့ဆိုရင်
ဒီကောင်လေးကိုကျွန်တော်တို့ဖုန်းမှာဆိုလို့ဖုန်းနေမှာပေါ့နော်မိုဘိုင်းဖုန်းမှာဆိုရင်တော့ဘာလို့ခေါ်မလဲဆိုရင် software app တော့ app ပေါ့နော်ဒီလိုခေါ်တယ်ကွန်ပျူတာမှာဆိုရင်ကျွန်တော်တို့ကဒီလိုကောင်လေးတွေကို program လို့ခေါ်တယ်โอเคဒီကောင်လေးကိုဒါတော့ folder ပေါ့နော် video ဒါတော့သိမယ်ဒါဆိုရင်ကျွန်တော်တို့ဒီ document task document task ဆိုတာကတော့ကျွန်တော်တို့က document ဆိုတဲ့အတိုင်းစာရွက်တစ်ရွက်ဒီစာရွက်ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ရေးထားတဲ့ဒါ notebook နဲ့ရေးထားပါတော့ရေးထားတဲ့စာရွက်တွေရှိမယ်ဒါကို document task လို့ခေါ်တယ်အဲ့တော့ဒီကောင်းတွေကိုအားလုံးကိုပေါ့နော်ဒီကောင်းတွေအားလုံးကျွန်တော်အခုလက်ရှိမြင်ရတဲ့ desktop ပေါ်မှာရှိတဲ့ icon တွေအားလုံးကိုချုပ်ပြီးတော့ခေါ်မယ်ဆိုရင်ဒါတွေအကုန်လုံးဒီ data လို့ခေါ်တယ် data ဆိုတာကျွန်တော်ပြောချင်တဲ့ဒီ data ဆိုတဲ့သဘောတရားဆိုတာကွန်ပျူတာထဲမှာထည့်လို့ရတဲ့ file မှန်သမျှနော် file မှန်သမျှကို data လို့သတ်မှတ်တယ်ဓာတ်ပုံပဲဖြစ်ဖြစ် video ပဲဖြစ်ဖြစ်program ပဲဖြစ်ဖြစ်ပေါ့နော်ဒီ file တွေအားလုံးကို computer ထဲမှာထည့်ထားတဲ့ file တွေအားလုံးထည့်လို့ရတဲ့ file မှန်သမျှကိုအားလုံးချုပ်ပြီးတော့ပြောမယ်ဆိုရင်အားလုံး data တွေကြီးပဲ data လို့သတ်မှတ်တယ်ပေါ့နော် okay ဒါပြီးရင်ကျွန်တော်တို့ကဒီဘက်ထဲမှာရှိရဲ့ဒီ icon တွေရှိမယ်ဒီဘက်မှာလည်း icon တွေရှိမယ်ပေါ့နော်အဲ့တော့ဒီနှစ်ဖက်လုံးရဲ့ဂျာထဲမှာဆိုရင်လွတ်နေတဲ့ desktop view ကြီးရှိဟုတ်ပြီနော်ဒီလွတ်နေတဲ့ desktop view ကြီးမှာကျွန်တော်ကဒီမောက်ကို right click လေးထောက်ရှင်နေပေါ့နော်ဒီ right click လေးမထောက်ခင်မှာမောက်ရဲ့သဘောတရားလေးကိုရှင်းပြပေးမယ်အဲ့တော့ကျွန်တော်တို့ဒီမောက်မှာဆိုလို့ရှိရင်ကျွန်တော်တို့ left click နဲ့ right click ရှိတယ် left click ဆိုတာကတော့ကျွန်တော်တို့ကဘယ်နေရာမှာသုံးတာများလဲဆိုရင် left click ဆိုတာကကျွန်တော်တို့ဒီ software ဒီ folder ပေါ့နော် folder တစ်ခုခုကိုနှစ်ချက်လောက်နှိပ်လိုက်လို့ရှိရင် left click နဲ့နှစ်ချက်နှိပ်လိုက်လို့ရှိရင်ပွင့်သွားမယ်ပေါ့နော်ဒါတနည်းအားဖြင့်ဒီ left click က double click လို့လည်းခေါ်တယ်။ဥပမာကျွန်တော်တို့ double click နှိပ်လိုက် double click နှိပ်လိုက်ဆိုတာကျွန်တော်ဒီ left click ဆိုပါတော့။မောက်မှာပါတဲ့ဒီဘယ်ဘက်မှာရှိတဲ့ဒီ cloud ပါတော့။ဒီကောင်လေးကိုနှစ်ချက်နှိပ်တာ။အဲ့ဒါကျွန်တော်တို့ double click လို့လည်းသုံးနေပါတော့။ဒီဘက်မှာကျွန်တော်တို့ r လို့ကျွန်တော်ရေးထားတယ်ပေါ့နော်။တင်ကြတာနဲ့ရေးထားတယ် right click ကိုတစ်ချက်လေ့လာကြည့်အောင်။ right click ဆိုတာကတော့ကျွန်တော်တို့ဘယ်နေရာမှာသုံးများလဲဆိုလို့ရှိရင်ဥပမာကျွန်တော်ကဒီ program တစ်ခုရဲ့ဒီ program တစ်ခုကိုပေါ့နော် cut လုပ်မယ် copy လုပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာရေးထားတဲ့ internet download manager ဆိုတဲ့ဒီနာမည်ကိုပြင်မယ်အဲ့လိုနေထားမျိုးတွေမှာကျွန်တော်ကဒီ program ရဲ့ပုံမှာ mouse လေးကိုတင်ပြီးတော့ right click လေးတစ်ချက်ထောက်ပေးလိုက်ဒါဆိုရင် dialog box လေးတက်လာလိမ့်မယ်အဲ့ဒီ dialog box မှာဆိုရင်ကကြီးပုံလေးက cut လုပ်တာ copy မှာနာမည်ပြင်ရေးတာပြီးရင်ကျွန်တော်တို့ကဒီ file ရဲ့ information အကုန်လုံးကြည့်လို့ရတယ်ပေါ့နော်ချက်လက်အားလုံးကြည့်လို့ရတယ်ဒါဆိုရင်ကျွန်တော်ပြောချင်တဲ့ဒီ right click ဆိုတဲ့အဓိကသုံးတာကတော့အစောကကျွန်တော်ပြောသလို file တွေကိုဒီရွှေ့တာတွေပြင်တာတွေအသေးစိတ်ကြည့်တဲ့ချက်လက်တွေမှာသုံးများတယ်ပေါ့နော် okay ဒါဆိုရင်ကွန်ပျူတာရဲ့ left click လည်းသိပြီ right click လည်းသိပြီဒါဆိုရင်ဒီကွန်ပျူတာနဲ့ left နဲ့ right ရဲ့ဂျာထဲမှာရှိတဲ့ဒီအဖြူရောင်ဘိန်းလေးရှိတယ်ပေါ့နော်ဒီဘိန်းလေးอ่ะဆိုလို့ရှိရင်မောက်ဝီးလေးပေါ့နော်ဒီဘိန်းလေးကိုကျွန်တော်နေရာမှာသုံးလဲဆိုရင်စကိုးအတွက်သုံးတာစကိုးအတွက်ဆိုတာကျွန်တော်တို့ဒီကျွန်တော်ကွန်ပျူတာထဲမှာထည့်ထားတဲ့သချင်းတွေအများကြီးပေါ့နော်အများကြီးထည့်ထားလို့ရှိရင်ပေါ်နဲ့အောက်ကိုရွှေ့ပြောင်းကူပြောင်းလုပ်တာစကိုးဆွဲတယ်ပေါ့နော်တနည်းအားဖြင့်ကျွန်တော်နားလဲလွယ်အောင်ပြောမယ်ဆိုရင်ကျွန်တော်တို့ဒီသုံးပြနေတဲ့ Facebook ပေါ့နော် Facebook တို့ YouTube တို့မှာ new feed ပို့တာနဲ့အတူတူပဲပေါ့နော်အပေါ်အောက်ဒီ new feed သတင်းအစ်စ်လေးတွေတက်လာအောင်အဲ့လိုလုပ်ပြရတဲ့အတူတူပဲပေါ့နော်။ဒါမောက်ရဲ့စကိုးဆွဲတဲ့စကိုးဆွဲတဲ့နေရာမှာသုံးနေပေါ့နော်။အဲ့တော့ဒီ left click လည်းသိပြီ right click လည်းသိပြီမောက်မှာပါတဲ့ဘိန်းလေးလည်းသိပြီ။ Okay ဒီသုံးခုကိုသိပြီဆိုလို့ရှိရင်ဒါမောက်ကိုကင်တဲ့အသုံးပြုနည်းလေးကိုထပ်ပြီးရှင်းပြပေးမယ်။ကျွန်တော်မောက်ကိုကင်တဲ့အခါမှာကျွန်တော်ဒီမှာဗီဒီယိုလေးနဲ့လုပ်ပြပေးထားရပေါ့နော်။မောက်ကိုကင်တဲ့အခါမှာကျွန်တော်တို့ကဒီမောက်ရဲ့ပုံမှာဒီညာတန်တဲ့လူကညာပေါ့နော်ကျွန်တော်ကတော့ဒီမောက်ကိုညာဘက်နဲ့ပဲကင်နေပေါ့နော်ညာဘက်လက်ကိုညာဘက်လက်ဖွားကိုပေါ့နော်အပေါ်လေးကိုအုပ်ချလိုက်ရမယ်အုပ်ချလိုက်တဲ့အနေထားမှာဆိုရင်ကျွန်တော်ဒီလက်ညှိုးပေါ့နော်လက်ညှိုးဒီဘယ်နေရာမှာရှိလဲဆိုရင်မောက်ရဲ့လက်ကလစ်နော်လက်ညှိုးကကျွန်တော်တို့မောက်ရဲ့ဒီလက်ကလစ်မှာရှိရမယ်မောက်ရဲ့လက်ကလစ်မှာရှိရမယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလက်ကလစ်ဒီမောက်ရဲ့ right clip ပေါ်မှာရှိရမယ်ဒီလက်ကလစ်ဒီမောက်ရဲ့ right clip ဒီ right click ပေါ်မှာလက်ကလေးကိုတင်ရမယ်လက်ညှိုးကိုလက်ကလေးပေါ်မှာတင်ရမယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကဒါတစ်ချက် run ကြည့်အောင်အဲ့ဒါမှကျွန်တော်တို့ကဒီ
တပတ် click ခောက်တဲ့အခါမှာဒီလိုလေးပဲပေါ့နော်ပုံမှန်လေးအဲအမှကျွန်တော်တို့ကျွန်တော်ပြောပြချင်တာဒီနေရာမှာဒီ mouse ရဲ့ဒီ vein လေးကိုတုံတဲ့အခါမှာကျွန်တော်တို့ကဒီလက်ရဲ့လက်ညှိုးပေါ့နော်လက်ညှိုးကိုလက်ညှိုးအကူညီနဲ့တုံရမယ်ပေါ့နော်ဒီ mouse မှာပါတဲ့ဒီ vein လေးကိုတုံတဲ့အခါမှာလက်ညှိုးလေးကိုမြှောက်ပြီးတော့ကစားပေးရမယ်ပေါ့နော် okay ဒါဆိုလို့ရှိရင်ဒါ mouse ကိုအမလက်ညှိုးလေးကိုတုံတယ်ပေါ့နော်ဒါပြီးသွားလို့ရှိရင်ဒီလက်မဘယ်နေရာမှာထားရမလဲလက်မကဘယ်နေရာမှာထားရမလဲဆိုရင်ကျွန်တော်ဒီမှာဗီဒီယိုထဲမှာပြထားတဲ့အတိုင်းမောက်ရဲ့ဒီဗေးနာလေးမှာအခွက်ပုံလေးရှိရပါတော့အဲ့အခွက်လေးပုံမှာဒီလက်ဒီလက်မကိုထည့်ပေးထားရမယ်တင်းတင်းကြပ်ကြပ်ကြီးကင်ထားစီရမလို့နော်ဟိုပါပေါ့နော်ဒီကင်ထားရုံလောက်နေထားလောက်ပဲပုံမိထားရမယ်โอเคအမမောက်ကိုရွှေ့တဲ့အခါမှာပေါ့နော်မောက်ရဲ့မြားကိုပေါ့နော်မြားကိုရွှေ့ပြောင်းကူပြောင်းနေလှုပ်တဲ့အခါမှာတချို့တွေကကြတော့ကျွန်တော်တို့ဒီမောက်တွေကိုကျွန်တော်တို့ဒီညာအပေါ်တက်ရှင်တော့တက်ရှင်လို့ဆိုပြီးတော့မောက်တွေကိုကင်ပြီးတော့ဆွဲမြောက်တဲ့လူတွေလည်းကျွန်တော်တွေ့ဘူးတယ်ပေါ့နော်အဲ့လိုမလုပ်ရဘူးအမှန်တကယ်တော့မောက်ကိုကျွန်တော်တို့သုံးတဲ့အခါမှာဒီကျွန်တော်အခုလှုပ်ရှားနေတဲ့ညာလေးကိုပေါ်တက်ရှင်တာပဲဖြစ်ဖြစ်နောက်ကိုရောက်ရှင်တာပဲဖြစ်ဖြစ်အဲ့ချိန်မှာကျွန်တော်ဘလို့အနေထားလေးသုံးရမလဲဆိုလို့ရှိရင်ကျွန်တော်ဒီလိုပုံမှန်အနေထားလေးပဲပေါ့နော်အဲဒီလိုအသာလေးပဲရွှေ့မယ်ပေါ့နော်အသာလေးရွှေ့ပြောင်းကူပြောင်းမယ်လုပ်ပါတယ်ဒါကျွန်တော်မောက်ကိုဒီနီလန်းမမှန်ကင်ပဲအသုံးပြုတဲ့နီးပေါ့နော်ကျွန်တော်တော့ဒီမောက်ကိုညာဘက်နဲ့ကင်နေပေါ့နော်โอเคဒါဆိုလို့ရှိရင်မောက်ကင်တွေအသုံးပြုနီလန်းတည်သွားတော့ပြီထင်တယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီလွတ်နေတဲ့ဒီ desktop ဖန်တာပြင်ပေါ်မှာမောက်ကို right click ထောက်ကြည့်အောင်ဟုတ်ပြီနော် right click ထောက်လိုက်လို့ရှိရင်ပထမဆုံးမြင်ရမယ့် dialog box လေးတက်လာတယ်ပေါ့နော်အရင်ဆုံးကျွန်တော်ကဒီ reno 17နဲ့ပဲပြမယ်ပေါ့နော် reno 10လဲဘာမှမကွာဘူးအတူတူပဲအဲ့တော့ဒီပထမဆုံးတွေ့ရတဲ့စာကြောင်းဒီ view ဆိုတဲ့စာကြောင်းဒီစာကြောင်းမှာဆိုရင်ဒီဘက်မှာ dialog view ဆိုတဲ့အကောင်ကိုကျွန်တော်တို့က mouse လေးတင်လိုက်လို့ရှိရင်ဒီဘက်မှာ dialog box နောက်တစ်ပေါက်တက်လာတယ်เนาะအဲ့ဒီမှာဆိုရင်ဒီ less icon media icon small icon ဆိုတဲ့ဒီ3កောင်ចောင်းဒီ3កောင်ကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ desktop ဖန်တာပြင်ပေါ်မှာတင်ထားတဲ့ဒီ software တွေနော် software program တွေပေါ့နော် program တွေဓာတ်ပုံတွေ video တွေကို icon အကြီးကြီးနဲ့ကြည့်ချင်တယ်ဆိုရင်ကျွန်တော်လက် icon လေးကိုတစ်ချက် click ကြည့်လိုက်တယ်ဒါဆိုရင် icon ကြီးကြီးကမူလထက်ကိုကြီးကြီးဖြစ်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော် right click ပြန်ထောက်ပြီးတော့ small ကို click ကြည့်လိုက်မယ်ဒါဆိုရင် icon လေးတွေကလည်းသေးသေးလေးတွေဖြစ်သွားပြီအဲ့တော့ကျွန်တော်တို့ထပ်ပြီးတော့ view ထဲမှာ media icon media icon ဆိုတော့လဲလက်ထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ right click ပြန်ထောင်းမယ် view ကွက်ထဲဝင်မယ်ဒီခါမှာဒီအပေါ်3កောင်ပြီးသွားပြီဆိုတော့အောက်ကဒီកောင်လေးကိုရှင်းပြမယ် auto arrange icon auto arrange icon ကတော့ကျွန်တော်တို့ဒီ icon တွေကိုဟောပေါ့နော်အစင်လိုက်စီတာပေါ့နော်အလိုလျောက်စီစဉ်ပေးတာအလိုလျောက်ဒီစီစဉ်ပေးတာဥပမာဒီ auto arrange icon အကြောင်းရှင်းပြမယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုဒီ program software တွေ program တွေ icon တွေကိုလိုတလိုလိုတဲ့နေရာမှာ desktop ဖန်တာပြပုံမှာရွှေ့ပြောင်းကူးပြောင်းနေလုပ်လို့ရတယ်အဲ့တော့ကျွန်တော်ကဒီ view ထဲမှာရှိတဲ့ auto arrange icon ဆိုတဲ့ကောင်ကိုတစ်ချက် click လိုက်လို့ရှိရင်ဒီကောင်နေဒီဘက်မှာရှိတဲ့ icon တွေနဲ့ဒီဘက်မှာရှိတဲ့ icon တွေအကုန်လုံးကတညီတညာတည်းဖြစ်သွားလိမ့်မယ်โอเคဒါဆိုရင်ကျွန်တော် click ကြည့်မယ် view ထဲမှာရှိတဲ့ auto arrange iconဒါဆိုရင်ဒီမှာဒီဘယ်ဘက်မှာပေါ့နော်ဘယ်ဘက်မှာလာပြီးတော့ကတ်သွားပြီအဲဒီကတ်သွားတဲ့အခါမှာအစောအလိုမျိုးကျွန်တော်တို့ဒီမောက်နဲ့ဆွဲပြီးတော့လိုတဲ့နေရာမှာထားလို့မရတော့ဘူးပုံသေးပုံစံဖြစ်သွားတာပေါ့နော်သူကဆင်လိုက်ကိုစီစဉ်ဆင်လိုက်စီတကျဆင်ပေးလိုက်တာပုံသေးတိုင်းဖြစ်သွားတာဆိုတော့ဆွဲထုတ်လို့လည်းမရတော့ဘူးဒါကျွန်တော်တို့ auto arrange icon ဆိုတဲ့အကြောင်းမှာဒါဆိုရင်ကျွန်တော် right click ပြန်ထောက်ပြီးတော့ auto arrange icon အမှတ်ရှိပြန်ဖြုတ်လိုက်မယ်နော်အမှတ်ရှိဖြုတ်လိုက်လို့ရှိရင်ဒါပြန်ဆွဲလို့ရတယ်ဟုတ်ပြီနော်ဒါဆိုရင် right click ပြန်ထောင်းမယ်ဒီတစ်ခါမှာကြာတော့ဒီ line ပေါ့နော် line icon to gap ပေါ့နော်ဒီကောင်ကတော့ကျွန်တော်တို့ကဒီ icon တွေကိုပေါ်ကောင်နေတော့တိတ်မကွာဘူးသူလဲ icon တွေကိုညှိပေးတာပေါ့နော်ညှိပေးတာအပေါ်ကောင်နေတော့ဘာမှတိတ်မကွာပါဘူးဒီ icon တွေကိုဒီမှာ row row column တို့တညီတညာနဲ့ညှိပေးတာပေါ့နော်အဲ့ဒါတော့ကျွန်တော်ဒီပေါ်က lab icon media icon small icon auto arrange icon နဲ့ဒီ align icon to gap ပေါ့နော်ဒီကောင်လေးတွေကိုဟို
ပေါ်လာပြီထင်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့ဒီ mouse ကိုလွတ်တဲ့နေရာမှာ right click ထောင်းမယ်ဒါ view အကွက်ပြီးသွားပြီဗောနော် view ကဒီလောက်ပါပဲ view ကမှာကျွန်တော်ဒီမှာတစ်ခုကြံသေးရဗောနော်အဲ့ဒါကကျွန်တော်တို့ဒီ show desktop icon show desktop icon ဆိုတာကတော့ဒါဒီမှာ desktop မှာပြထားတဲ့ဒီ icon တွေအကုန်လုံးကိုကျွန်တော်က show desktop icon ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် icon တွေအကုန်ပျောက်သွားမယ် desktop ဖန်တာပြီးတစ်ခုပဲကြံနေမယ်ဒါကကျွန်တော်ဒီ icon hide တာဗောနော်အဲ့တော့ကျွန်တော် right click ပြန်ထောက်ပြီးတော့ view မှာ show desktop icon ပြန်ရွေးပြလိုက်လို့ရှိရင်မြင်တဲ့ icon လေးတွေပြန်ပေါ်လာမယ်ဟုတ်ပြီ right click ပြန်ထောင်းမယ်ပြီးရင်ကျွန်တော်ဒီဒါဆိုရင်ဒါ view အကွက်ပြီးသွားပြီဗောနော် view ကပြီးသွားပြီဆိုတော့ဒီအောက်မှာရှိတဲ့ strap button ဗောနော် strap button ဆိုတာကတော့ကျွန်တော်တို့ကဘယ်လိုလဲဆိုရင်ကျွန်တော်တို့အစင်လိုက်စီရဲ့သဘောတရားအစလိုက်စီတဲ့သဘောတရားဆိုတော့အခုလက်ရှိကျွန်တော်ကဒီမှာစီထားတဲ့ icon တွေကနာမည်တွေကဟိုအစင်လိုက်မရှိဘူးလေနာမည်တွေကလည်းအစင်လိုက်မရှိဘူးပြီးရင် program ကြီးဂျာထဲမှာလည်းကျွန်တော်ဓာတ်ပုံတွေရောက်တဲ့ခေါင်းရောက်တယ်ဗီဒီယိုတွေရောက်တဲ့ခေါင်းရောက်တယ်အဲ့လိုတွေရှိတယ်ဗောနော်အဲ့ဒီကျွန်တော်တို့ဒီ source ဒီ stress point ဗောနော် stress point ဆိုတဲ့ခေါင်းလေးကိုမောက်ခေါင်းမော်လေးကိုမောက်လေးတင်ပြီးတော့ဒီဘက်မှာ name ဆိုတဲ့ခေါင်းကိုနှိပ်လိုက်လို့ရှိရင်သူကဒီနာမည်အလိုက်စီပြီးတယ်ဗောနော်နံပါတ်လိုက်စီပြီးတယ်โอเคဒီနေရာမှာကျွန်တော်ကဒီ size ဆိုတော့ကောင်လေးကိုတင်လိုက်လို့ရှိရင်သူရဲ့ size အတိုင်းအကြီးသေးတိုင်းစီပြီးတယ်အဲ့ဒီမှာကျွန်တော်တို့ထပ်ပြီးတော့ item types ဗောနော် item types ဆိုတော့ဒီ item မျိုးစားလိုက်စီစဉ်ပြီးတယ်အကောင်တစ်ချက်နှိပ်လိုက်လို့ရှိရင်သူ့ဟာနဲ့သူဒီ original အတိုင်းဗောနော်ဒီစီစဉ်ပြီးတယ်โอเคဒါဆိုလို့ရှိရင်ဒါ date modify date modify ဆိုတာတော့ကျွန်တော်တို့ဒီ desktop ပေါ်ကိုရောက်လာတဲ့ဒီ program တွေဓာတ်ပုံတွေဗီဒီယိုတွေရဲ့အချိန်နဲ့ပေါ့နော်အချိန်နဲ့ရောက်လာတဲ့ date အတိုင်းစီပေးတာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့ဒီ strap by ရဲ့ view ရဲ့ဆိုတဲ့နှစ်ကွက်ကိုသဘောပေါက်လာပြီဒီနေ့ဒီနှစ်ကောင်ရဲ့အောက်မှာ refresh ဆိုတဲ့ကောင်လေးရှိတယ် refresh ဆိုတာဘယ်နေရာမှာတုံးလဲဆိုရင်ဒါဟောပေါ့နော် refresh လုပ်တယ် refresh လုပ်တယ်ကွန်ပျူတာကို refresh လုပ်တယ်ဆိုတာကွန်ပျူတာကိုဘာပါတော့ပြန်ပြီးတော့လန်းဆန်းစေတာပြန်နိုးကြွစေတဲ့သဘောပေါ့နော်ကျွန်တော်ကွန်ပျူတာဒီဥပမာကျွန်တော်ရှင်းပြရမယ်ပေါ့နော်ဒါလည်းလွယ်အောင်ရှင်းပြရမယ်ဆိုရင် software တွေအပြိုင် runner မျိုးတို့ data တွေအကူအပြောင်းလုပ်တယ်ပေါ့နော်ဒီကွန်ပျူတာတွေက file တွေကိုဖုန်းထဲကိုကူးထည့်တာမျိုးတွေကြာနေတဲ့အခါမျိုးတွေမှာ refresh နှိပ်တယ်ဒါမှမဟုတ်ရင်ဒီ refresh စရိုက်စရိုက်နှိပ်တယ်ပေါ့နော်ဒါမှမဟုတ်ရင်ကွန်ပျူတာ set တွေဟန်းလာတဲ့အခါမျိုးမှာတိတ်အလုံးမလုပ်တော့ဘူးပေါ့နော်လိုဖြစ်လာတဲ့အခါမှာ refresh နှိပ်ပြီးတယ် refresh နှိပ်ပြီးတယ် okay အဲ့ဒီနေရာမှာကျွန်တော်တို့က refresh ကိုတုံးတယ် okay ဒါဆိုရင်ဒီအပေါ်က view ရယ် source point ရယ် refresh ရယ်ဒီသုံးကြောင်းကိုသဘောပေါက်လာပြီးခြင်းနဲ့ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ computer basic အခြေခံသင်ခန်းစာတစ်လေးကိုဒီနေရာမှာတင်အဆုံးသတ်ရှင်ပါတယ်ကျွန်တော်ဒီနောက်တစ်ပိုင်းပေါ့နော်ဗီဒီယိုကရမ်းရှည်သွားတဲ့အတွက်နောက်တစ်ပိုင်းကိုသင်ခန်းစာနှင်းအဖြစ်ထပ်တင်ပေးမယ်အဲ့တော့အားလုံးအဆင်ပြေကြပါစေဒီဗီဒီယိုလေးကကျွန်တော်တို့ computer အခြေခံခြေကားနေစာပြီးတော့လေ့လာနေသူတွေအတွက်အများကြီးထောက်ကူဖြစ်လိမ့်မယ်လို့ပြောလဲမိတယ် channel လေးကိုလည်း subscribe လေးလုပ်ပြီးကြကြပါအောင်လို့တောင်းဆိုချင်ပါတယ်အားလုံးအစီအမံကြပါစေ